Okay, va bien, está bueno, chulo. Está ahí, pues va bien. Con él, la papá, va a ver, está allí. Con él, vea, no, está pillado. Muy de bien, ¿no? Come a pura de ponche y pecho toda mi vida, ¿no? Que está ahí, chocura mi amigo. Fue ponche, la lava va a ver. Está ahí, canta vi. Magara full la que toa ya, ¿no? Con de ya, papá, un greba, bebé. ¿Qué? Las papas, bebé, ¿no? Magara full la babé. ¿Qué? Ponje. Pai tú de la lava babé. Magara file la pido allá. Pues la papa ya y pai tú la de toda piel verde que llamó. De toda la papa, ¿qué? Taya bien, bien. Pai tú bien, bien, no. La bien, vale. Pai tú bien, bien, no. Ok, va bien. Todo está ahí, sobrané. Chero, te paga la shade y la madre, bien, no. Ok, va bien, amá gara cuzo y chinaro. Chao más tau ya pide y bien, ¿no? Tata y tayao ni la, hok ba de bien, ¿no? Tata y tayao ni ba de bien. Tata y tora bien mi. La la papá ve ya y tevi. Tata y me podo a ba de bien, ¿no? Makar mama miyashi de bia no, che une chao ma bia. Tata yi yue da la de bia no. Kao ma de bia no. Makar si la pa bia. Ke la la pa pa bia. Chai te bia. Makar la si pa bia. ¿Qué? ¿Por qué? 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 Con lo malo, ya. Magaro 7, don ya va, ya. ¿Qué? Con su me, ponche. ¿Qué? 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 ¿Qué?
အသားကြီးပြက်ထက်မယ်ဗျဝေးတယ်ဗျနော်အမကတော့27ပဲဗျဟုတ်ကဲ့ဘူရှူသသားကြီးနည်းနည်းလဲနေတယ်ထပ်ပြစ်ထားမယ်ပေါင်းချင်းအကောင်းဆုံးဆုံးသတ်မလားကြီးလိုက်မယ်အကောင်းဆုံးပါပဲဗျနော် 37ပါဗျအမကတော့သားကြီးထားရောင်းလိုက်ပါโอเคဗျအမကတော့ 37ပါဗျပွဲတော့ခုမှစတာပါဗျကဲထထိုးရတဲ့ဖြူဖွေးအထုံးတလုံးမတင်လာပြီလာလာပပပါပဲဗျာနော်ဒီဘဘတဘဘတုံးဝဲစစ်တမလုံးကိုပြန်နေတယ်နင်းနေတည်ရဲနေမကတော့ကျွန်တော် 73 မင်္ဂလာပါဗျာတသားရေမင်္ဂလာပါဗျာနော်ကဲပိုက်တိုးတယ်ဗျာအမကတော့ 37 ပါဗျာကဲသူဖွေးဝင်ချုပ်တာနဲ့မာတာနဲ့တလုံးမာနာမယ်လေဖြူဖွေးပါဗျအမတ်ထက်တက်ပြီဗျနော်အမကတော့4 7ပါဗျဟုတ်ကဲ့တော့အနေထားနဲ့သူကကြည်ပေးထားတာဖြူဖွေးကဲဖြူဖွေးဟိုကားရဲ့နေရာကြည်ကဲလှလာပပပါပဲဗျနော်အမကတော့74ပါဗျကကြည်ပါမဖြစ်ဘူးထိုင်းကိုဘလို့သွားကြတာလဲသွားလို့ရရင်ဒီလားဟင်းမလဲအော်မဟုတ်တို့ဟိုကွန်မိုက်ပိုင်းမတက်တက်ခါကြရင်အဲ့လိုဟိုလိုင်းပြန်ပြီးတော့လိုင်းပြန်တက်တာပေါ့လေမျိုးကောင်းပါလေဗျာနော်ဟုတ်ကဲ့ပါဗျာအခုလောဆယ်တော့ထိုင်းတော့ရတဲ့လမ်းရတော့တက်နေကြတာပဲဗျာနော်လောဆယ်တော့ကျွန်တော်မြောက်ပြီးမှာတော့နည်းနည်းလမ်းအချင်းတွေမကောင်းလို့တော့တရင်ကြားတယ်ဗျာကဲကတ်သွားပြီဗျာခောက်ချိုးဖြစ်သွားပြီဗျာနော်ကိုအိတ်ပါဗျာတို့တာပုံမှန်မှာတော့ view 400ရှိနေတာမဟုတ်ညီလေးဒါတပုတ်မှကိုတော့လိုက်မဲ့ဆိုတန့်ရင်တက်မယ်ကြာရင်ကြာမယ်ဒါသူ line ပုံမှန်ပေါ့400 သူကခါလေး comment ပဲမတက်တဲ့ခါကျရင်အဲ့လိုမျိုးလုပ်ပဲ line ကပုံမှန်မဲ့သွားရင်တော့ခါကျတော့ငြိမ့်နေမလားအဲ့လိုမျိုးလောက်လိုက်တော့အတက်ကျဖြစ်သွားတော့ပုံမှန်ပဲဖြစ်သွားတယ်ဟုတ်ကဲ့ကိုလေးလို့ပြည်ကြည့်ပြီးအင်းကြီးအောင်မြင်တယ်ဆိုတော့အေးပေါ့ခုလည်းများပါဘူးဟွန်းကျွန်တော်ကမြန်မာဘာကဒါလည်းများနေတဲ့ရှင်ကမြန်မာပြည်ပြည်နေတယ်အေးလို့ဒီတော့သူဟိုဆလော့ဂိမ်းတွေဂိမ်းပေါင်းဘယ်ဂိမ်းပေါင်းဘယ်လောက်လဲအေးအဲ့ဒါတွေလက်ခံရတော့လဲလာတော့၄-၆သိန်းလောက်ရအောင်ကြီးအဲ့ဒါကောင်းတယ်ဗျာတသားကြီးဟုတ်ပါတယ်ဗျာတသားကြီးကတော့တော်တော်ကောင်းပါတယ်ဗျာသူကတော့ချိန်မကျတဲ့ကစားသမားဗျာနော်ချိန်မှန်နေတယ်ဗျာကဲလှတယ်ဗျာကောင်းဆုံးပဲဗျာเนาะအဲ့ဒါတော့ကဲဖြူခွေကိုယ်တိုင်ကင်တက်ပြီကောင်းဆုံးပါပဲဗျာเนาะအေးကိုမတက်သွားပြီ fight အဲ့ပါဗျာเนาะအဲ့လားနိုင်လားမသိเนาะပြန်ပြောပေးဗျာဘယ်နဲ့မှလည်းအကိုရေးခွဲကညီလေးရေးတေးသားမဟာချိုင်မှာပါဗျာเนาะတတကြီးလိုက်ကောက်ပါဗျာအဲ့ဒါတော့မကတော့ A5 ပါဗျာเนาะဘရော်လည်းထွက်တယ်เนาะကောင်းဆုံးပဲဖြူဖွေးတလုံးမနေနိုင်ပေါင်းချင်းအကောင်းဆုံးဘေးရိုက်ထုတ်ပြန်ပြီဗျာနော်ဟုတ်ကဲ့ပါဗျာအမတ်တက်သွားပြီမေးရတာအကောင်းဆုံးမေးရတာအမတ်ကတော့95ဖြစ်သွားပြီဗျာနော်သွားယူတမတ်တက်တယ်ဗျာကဲပေါင်းကဲတမတ်ရသွားပြီဗျာနော်တန်းဟိုနဲ့တက်တက်မကြဘူးဗျာပုတ်ကံဒီလိုဆောင်ဒီတော့တိတ်ပြီးတော့အားမယူဘူးနော်အမတ်ညာကြလားမဟုတ်ဘူးမဟုတ်ဘူးဆောက်ကုန်ထိုးနေတာရှိတယ်အကုန်ထိုးနေဘူးမေးရတာပါပါထိုင်းမှာနေရမ်းပူတယ်ထင်တယ်ဒီမှာပူတော့ဟုတ်တယ်ဗျာနော်ခွဲဘူးကောကောတော့ဂုံပွဲကြီးချင်တာကိုရေးရှာမရလို့ဟုတ်ကဲ့ပါဗျာနော်ကျွန်တော်နောက်ပြီးရရင်ပြန်แชร์ပေးပါမယ်ဗျာနော်ကဲကြံသွားပြီအဲ့ဒါတော့ဖြူဖွေးမာတင်ထားပြန်ပြီပေါင်းချင်းအဆုံးသတ်မှဘာလို့မလဲကဲလတ်လာပပပဲဗျာနော်ပိုက်မကြော်ပြန်ဘူးဗျာပိုက်မချော်ပြန်ဘူးဗျကိုယ်တက်ကိုဖောရတယ်ဗျကောင်းကောင်းမဖြစ်ဘူးကောင်းကောင်းမဖြစ်ပါလေဗျနော်ဟုတ်ကဲ့ပါဗျအမကတော့တန်း5ပါဗျကောင်းလုံးပါလေဗျနော်တတကြီးကဲတတကြီးဒါကတော့လှလှပပပဲဗျအာကောင်းဆုံးပဲပေါင်းချင်းကောင်းမြန်ပြီဗျအပိုက်ထားတော့မထားဝေးအမကတော့တမတ်ခွင့်ရတော့ကျွန်တော်ဒီဘက်တော့တားဆီးလိုက်ပြန်ပြန်နော်ကောင်းကောင်းလို့ပွဲဖြစ်ပါလေဗျာနော်ကောင်းကောင်းရှောက်ရတယ်လို့တွေ့တယ်ဗျာနော်ကျွန်တော်လည်းသိချာမကြည့်ရဘူးဗျာဒီနေ့ချင်းခွင့်ရောက်နေလို့ကိုနေညာလည်းပါဝင်ပါဘိုက်တိုးပြန်ပြီ
်မကာရာကျွန်တော်တို့တန်း5ပါဗျချုပ်ကြတယ်ဗျကောင်းပါတယ်ဗျညဝါထင်းတွေးပါပဲမိသားနဲ့ဒိုင်မွန်ခတ်ပါဗျဝေးတယ်ဗျာနော်ဟာပြောကနှစ်ယောက်ကပြသပြီနှစ်ယောက်ကပြသပြီဟုတ်ပါလားပြောမရဘူးလေစိတ်မဆိုးနဲ့စိတ်မဆိုးနဲ့ကိုလေးစိတ်မဆိုးနဲ့စိတ်မဆိုးနဲ့ဒါတော့ဒီလိုပဲဟာပြီးဒိုင်ကဲအမကတော့တတ်မဲ့ခွင့်ရထဆုံရှုံရမယ်ဗျာတသားကြီးဘက်ကတသားကြီးရွက်လာပြီဆိုတော့ပေါင်ချင်းဗျာတန်လိုက်ဖောင်းပါတယ်ဗျာအခုပင်ရမှာလဲအခုညီလေးရေဒီဥသာမဟာချိုင်မှာပါဗျာနော်မဟာချိုင်ကီလိုစုဆောင်တယ်မှာဗျာနော်အမကတော့တန်း5ပါပဲထချုံလာပဲပြီဖြူပွေမလာပါပါမထားပဲပြီပေါင်ချိန်ကောင်းလွန်ပါတယ်ပေါင်ချိန်ဗျာအမကတော့5လာပါပဲကဲနောက်ပွဲရှိသေးလားမကြည့်ပွဲရှိအောင်မထင်တဲ့ညီလေးတို့ရေနော်ကဲထထိုးလာပဲပြီတာကြီးရွက်တင်လာပြီစုတ်ခဲပဲဗျာနော်မလေးမဟာချိုင်ပါပါဗျဟုတ်ပါတယ်ညီလေးရဲ့မကတော့ကျွန်တော်တန်း5ခောက်ချိုးဖြစ်နေတယ်ဗျာနော်ဟိုရှူမာတင်သားပြီပေါင်ချိန်အနေငယ်ဝေးသွားတဲ့တော့အသားကြီးအနောက်စီးရောက်နေတယ်အထွန်းဝင်ရေးပါပဲဗျကဲရိုက်ပြီလှပါတယ်ဗျာနော်ပေါင်ချိန်မကတော့တမက်ခွင့်ရဲ့ထပ်ထပ်ပြီးတော့ဆုံရှုံထားတယ်ဗျာနော်အထွန်းတို့ဘက်ကတော့ဟုတ်ကဲ့ပါညီကိုရေဒီမှာမိုးရွာနေတယ်ဗျာဟုတ်လားဗျဒီမှာတော့နေရန်ပူနေပါတယ်ဗျာနော်ဟိုကမုံဒိုင်လုံးဝင်အဲ့လိုသောတာကရေးစတယ်ဘူးမလေးသားကတိတာနော်ပြောရရသူပြောတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြောနေမင်းတို့ကတော့ခေါင်းမယ်လို့ပါအားခေါင်းနဲ့ခိုင်းကြတာမခိုင်းကြတော့ဟုတ်ကဲ့ပါဗျအမကတော့တန်း5မှာတော့ဒီဘက်ကတော့အနေငယ်များအတန်မြင်ပြက်နေတယ်ဗျကဲဘူရှူရဲ့ကွန်ချက်ကိုတော့ကျွန်တော်တစ်ချက်ကြည့်ရမယ်ဗျာနော်ကောင်းတယ်အထွန်းတလုံးဖွင့်ထားတယ်ကောင်းပါတယ်ဗျာတော်တော်ကြီးငါမေကြီးဖနောင်းနဲ့ကြိတ်တယ်ပြည့်ရတဲ့သူတော့မရဘူးမရဘူးဟောတောက်တယ်ပွဲတည်းညီလေးရေကိုဒီကွင်းမှာမရှိဘူးဗျာနော်ကျွန်မတို့တယ်ပွဲကတော့ပြီးသွားပါပြီဗျာမရဘူးလေကဲတမရသွားပြီဗျာ11 5ချက်တော့ပြပါပါပါလေးကိုပိုင်နဲ့ရိုက်နေခဲ့ပါတယ်ဗျာမင်းချင်းတင်တာမင်းအနောက်မှာတင်ပေါ့ဘာလို့လဲကိုတင်တာကဲတော်တော်ကြီးချုပ်ထိုးတာပြန်ပြီဘာမှဖြစ်ပါဘူးဗျာနော်အဲ့လိုလှလှပပပဲရိုက်တယ်ဗျာအိုးမင်းချင်းတင်တာဒီနောက်စီးလာတယ်ဗျာနော်အမကတော့5 11ပါဗျာကိုဘကဘသူတွေလဲကိုတဲ့ဟိုဘကတော်တော်ကြီးနဲ့အထုံးပါဗျာနော်ကဲဒီဘက်ကတော့ဖြူဖွေးပေါင်ချင်းကောင်းတယ်ဘိုးရှူဘာလို့မလဲဘာမှမလုပ်ပြန်တော့ရက်ကြီးနေတယ်တတကြီးရှင်းကိုခေါ်ရမင်းလားလာပါလေဗျာနော်တပမင်းငါပြန်ကြားပေါင်းလို့ပဲမာလို့တာကြားကြီးညီလေးလို့ပဲခွဲသွားတာဆွဲသွားတာကျင်းချုပ်ထားတယ်ဖြူဖွေးထောင်လာပြန်ပြီဗျာနော်ပေါင်းချင်းအနေငယ်ကြမ်းတယ်ဗျာနော်ရိုက်သေးပါလေဗျာလာပါပါပိုက်တဲ့ရိုက်ထက်တာတော့တော်တော်များနေပြီဗျာနော်သူတို့ပြည့်ကြရင်မတင်ထားတယ်အော်ဟုတ်ပါတယ်ဗျကဲထထိုးတာပဲမိကဲဖြူဖွေးမတင်ထားပြီကဲမိထားတယ်ကဲတတကြီးလှလှပပကျွေးသွားပါတယ်ဗျနော်အော်လက်တော်မတက်သွားပြန်ပြီအမကတော့ဟုတ်5ပါဗျအမကတော့အနေငယ်များကွာဟနေပြန်ပြီဗျနော်ကဲထဖြုတ်ထားပြန်ပြီနည်းငယ်များကြံနေပြန်ပြီလာလာပါပါပိုက်တဲ့ကိုရိုက်ကြံတဲ့ဒီမှာပဲလာလာပါပါပိုက်ထဲထိုက်ရိုက်ထဲပြန်ပြီရနော်ကျွန်တော်တို့အမကတော့ point ဆိုတဲ့မှာတော့တသားကြီးတော့ရောက်ရှိသွားပါဗျကျွန်တော်တို့ဒီကတော့တသားကြီးရဲ့ခြုံတဲ့အတူကျွန်တော်နောက်ဆုံးမှလာဆိုတော့စောက်ကြည့်လိုက်မယ်ဩတသားကြီးရဲ့ပိုက်ထဲထိုးထည့်လိုက်ပြန်ပြီဗျနော်ဟုတ်ကဲ့ပဲအမကတော့ကျွန်တော်တို့ကိုးမှတ်กว่าဟနေတယ်ဗျနော် point point ပါဗျအာဒါထူလာပြီ။အိုးဘယ်နဲ့ပဲဗျာနော်။ကဲဘိုရှူလာလာပါပါထုတ်လာပြန်ပြီ။လာလာပါပါအဆုံးတက်မဲ့ဒီလုံး။တက်ပြန်ဘူးဗျာနော်။ပိုက်ထဲပိုက်ထဲပဲ။တိုးပြန်ပြီဗျာနော်။ဒီမှာခက်လာတယ်ဟုတ်ကဲ့ဗျာဗျာ။ဒါမဟာချိုင်မှာပါဗျာ။ဘိုရှူလာလာပါပါပါပဲ။ကဲလာလာပါပါအဆုံးတက်ပြီဂိမ်းပါပြီဗျာနော်။ဟုတ်ကဲ့ပါဗျကျွန်တော်ပွဲပြီးသွားပြီဗျကဲမဲ့နေထားတော့မရှိတော့ပါဘူးဗျနော်